မင်္ဂလာပါရှင်။နေပြီးတော့မှအာနာသိမ်းမှုတွေဖြစ်ပွားပြီးနောက်ကရင်လက်နက်ကိုင်းတပ်ဖွဲ့တွေပူးပေါင်းပြီးကရင်ညှိနှိုင်းစုံနယ်မြေတွေကိုကာကွယ်ဖို့ခေစီကြီးအဖွဲ့ကတိုက်တွန်းလိုက်ပါတယ်။အစီလက်မှတ်ရေးထိုးအဖွဲ့တွေရဲ့ငြင်းချေလုံငန်းစဉ်ဦးဆောင်အဖွဲ့ ညချင်းနာတက်ကရိုကဆရာဆရာမတွေကဖဲချိုးနီလှူရှာမှုမှာပူပေါင်းပါဝင်လိုက်ပြီးအာနာသိန်းစစ်အစိုးရကိုစန့်ကျင်လိုက်ပါတယ်။တမရိုကအာနာသိန်းယူမှုဖြစ်ပွားခြင်း KNU ထိန်းချုပ်နယ်မြေတွေကိုကာကွယ်ဖို့အတွက် ကရင်ငင်းချင်းကြီးကောင်စီ KNLABC ကရင်အမျိုးသားဒီမိုကရေစီအကျိုးပြုတက်မတော်DKBA ကရင်နယ်ခြားဆောင်တက်BGF တို့ကိုKNU KNLA နဲ့ပြန်လည်ပူးပေါင်းဖို့KNU Concert Group ကတိုက်တွန်းတောင်းဆိုလိုက်ခြင်းဖြစ်ပါတယ်တက်မတော်ကအာဏာသိမ်းပြီးတဲ့နောက်ဖြစ်ပေါ်လာမဲ့နိုင်ငံရေးအခင်းအကျင်းအခြေအနေတွေကြောင့်တစုတစည်းတဲ့ပြန်လည်ပေါင်းစည်းဖို့လိုအပ်တဲ့အတွက်တိုက်တွန်းတောင်းဆိုရတာဖြစ်တယ်လို့လည်း KNU Concert Group ကပြောရေးဆိုခွင့်ရှိသူကရင်အမျိုးသားအစည်းအရုံး KNU ရဲ့ဒုဥက္ကဋ္ဌဟောင်းဘဒုနော်စီဖိုးရာစင်ကပြောပါတယ်အခုအချိန်မှာကတော့ကျမတို့အထူးသဖြင့်ပေါ့ကျမတို့ပြည်တိုင်းရင်းသားကြော်လင်ရဲ့အဖွဲ့အစည်းကြီးရဲ့ကျမတို့အရင်ကဟိုမှာကျမတို့အုတ်ချွေးနေနေကိုကျမတို့ချက်ထားရက်ကွက်ပြည်နေနေကိုကျမတို့တာကိုကပ်ပေးဖို့ကပ်ပေးပြီးတော့ဟောစာတာကိုအုတ်ချွေးရေးစနစ်ကိုလည်းကျမတို့ဆက်လက်ပြီးတော့ ကပ်ပေးဖို့လိုအပ်နေတယ်လို့အဲ့ဒါကျမတို့ဖော်ပြတာဖြစ်တယ်အဲ့ဒါကြောင့်ကျမတို့ကရင်ပလန်ကဟဲ့စီအစစ်စစ်ကပေါ့လေအဲ့ဒါဒါကိုအရေးကြီးတဲ့အချင်းအကဖြစ်တယ်ဒီလိုလူတို့ကိုနဲ့ကျမတို့အုတ်ချွေးနေနေတဲ့အုတ်ချွေးဟောစာဆက်ထားတဲ့စနစ်တွေကိုတာကွယ်နိုင်ဖို့အတွက်ပေါ့အဲ့ဒါ ရွေးကောက်ပွဲမှာအနိုင်ရရှိထားတဲ့NLD အစိုးရစီကနေတက်မတော်ကအာဏာသိမ်းယူလိုက်တဲ့အပေါ်ပြင်းထန်စွာရှုံချကန့်ကွက်တယ်လို့လဲဖေဖော်ဝါရီလ3ရက်နေ့က KNU Concert Group ရဲ့ထုတ်ပြန်ချက်ထဲမှာထည့်သွင်းထားပါတယ်တက်မတော်ကအခုလိုမျိုးအာဏာသိမ်းပြီးဖွဲ့စည်းလိုက်တဲ့အုပ်ချုပ်ရေးလုပ်ငန်းတွေကို KNU Concept Group ကလုံးဝလက်မခံကြောင်းနဲ့ကရင်တော်လှန်ရေးနယ်မြေအတွင်း KNU ကရင်အမျိုးသားအစည်းအရုံးကနေချမှတ်ခဲ့တဲ့ ကိုယ်တိုင်အုပ်ချုပ်ရေးစနစ်နဲ့အညီကိုပိုင်ပြတ်ထန်းခွင့်ကိုအခြေခံပြီးဆောင်ရွက်ထိန်းသိမ်းကာကွယ်သွားမှာဖြစ်တယ်လို့ KNU Concept Group ရဲ့ထုတ်ပြန်ချက်ကဆိုပါတယ်။ခင်ဗျာ၊နေမြန်မာရှိနေတဲ့ဒီဒီမှာတမ္ဟာနှစ်တမ္ဟာတမ္ဟာခွန်ခုရှိတာပေါ့တမ္ဟာခွန်ခုခရီးခွန်တို့ခုမှာတချို့ကတမ္ဟာလေးမှာဆိုရင်အဲ့ဒါတင်းတိုင်တိုင်းမှာရှိနေတာပေါ့လေဒါမဲ့တမ္ဟာကကြီးအမျိုးစုနဲ့ထဲနေရဖြစ်တယ် အဲ့ဒါကမှတော့မှလည်းတကယ်ရှိမဲ့ဆိုရင်ဒါကတော့ဟိုဆိုပါအစိုးရအရေကအစိုးရကလက်ထက်ကတော့ဒါကတော့ဟိုဆိုပါဘုကိုတိုင်းဒေသဖြစ်တယ်ဒါမဲ့ကျမတို့ခရီးအုပ်ချုပ်ရေးစနစ်ကိုပြောင်းပေါ်ပြတာကတော့ဒါကတော့ကျမတို့ကလည်းခရီးအုပ်ချုပ်မှုအောက်မှာရှိတယ်ကျမတို့ပြောတယ်ခရီးအုပ်ချုပ်မှုကတော့ကော်တူးလေးအုပ်ချုပ်မှုအောက်မှာရှိတယ်အဲ့ဒါကမှတိတိကဟိုဆိုခရီးအုပ်ချုပ်မှုစနစ်ကိုခရ
autonomous people at a dago to my dog, Joshi, that she had a jadagole, and you got autonomous people that will be a bit of the mother travel 10 days, so what at a small dog, Joshi. Anna, they let sit so ya go nang and got a time wing on it, a theme of a pupil, can you concert group got a lean at tight don't tabare. Begin in a town second, a kunet, John Laga, KNU concert group go, KNU, do okata, how, but do not see poor as a usan, poesy, kebi, any a poesy, and in a ninja in a butta be, through yet so in tattoo, yet the tattoo go, manga yet in a bomb moody be, the water, top yamuri, pillow need a puebe, separation. တမရောကအာနာသိန်းစင်အတွင်းဖန်စီထိန်းထိန်းထားတဲ့နိုင်ငံရဲ့ခေါင်းဆောင်တွေကိုပြန်လုပ်ပေးဖို့နဲ့လက်ရှိမြန်မာနိုင်ငံရဲ့ပြည်ထနာတွေကိုနိုင်ငံတကာအတိုင်းဝိုင်းကကူညီဖြည့်ရှင်ပေးဖို့
ตัวนายงานลงพิจารณาเข้มงวดเสียสัญญาบอดูสาเจ้าเอ็นซีเลมัยยี่ทุ่งทะเลใจนาเล่นในการตัวเล่นอีพื้นเลยยิ่งเชิงลงเอ็นซีอุตส่าห์ไปพีพีเอสดีเอฟิวารินเนียนี่ก็พิลูกเดสิเวกันนี่ใจดวงต้องสู้ไล่ทับพิบาร์เลยดีก็การดอจะมารู้นี่นะเรื่องสิในการยึดจับเด็กอย่างต้องพิเศษไม่เข้าแล้วมันขังหูในการยึดจับเป็นเอาในการยึดมีในเชิงบุหมู่ไปไกลนะเลยบอกนะ แต่เจ้าพันธุ์ที่กาเร่ท้องดองเดียวช่วยจำชีพการทุบผู้ดาราจะโน้ตุยังจำเรื่องนี้เนี่ยจะเป็นอาชีพบุตรดาราจะโน้ตุยที่กาต้องสู้เอาคุณล้านเนี่ยนี่ก็จะมาเกเรพีบีเอสทีซีเอบีทุบยันเช็ดเทมาส่วนเองเจ้าคนนั้นเจ้าก็ต้องสู้ท้าบีแล้วชิ้นนั้นเองจะได้ผมมาเต็มโลกอาณาเตยอยู่ในนี้แล้วเนี่ยพิเศษจริงก็เสียใจกันกว่าเจ้าเพราะสิ่งนี้ท่าเรื่องกังซังหรืออารมณ์ก็ช่วยจำชีพมีส่วนเปลี่ยนโลกไปผู้เล่ต้องสู้ท้าบาร
ပါဝင်ဖြည့်ရှင်ပေးဖို့လဲPBSD ရဲ့ထုတ်ပြန်ချက်ထဲမှာတိုက်တွန်းထားပါတယ်ဒီအချက်ကတော့ဆိုတော့ငါကလုံခြုံရေးကောင်စီကဟိုဒီနေ့လဲထိုင်နေလဲဒီနေ့မနေ့ကလုံခြုံရေးကောင်စီရဲ့သုံးချက်ချက်တွေကိုကျွန်တော်တို့ကဒီပြင်မှာပြုအဲနောက်သုံးချက်ချက်တွေကိုတိုင်တိုင်းနာဆောင်ရပြအောင်ကျွန်တော်တို့ကအားပေးမှာပါကကျွန်တော်တို့ကတော့အဓိကပြည်တွင်းမှာရှိတဲ့ ဒုက္ခရောက်နေတဲ့ပြည်သူလူထုတွေနဲ့အတူပေါ့ကျွန်တော်တို့လည်းပဲပူးပေါင်းဖြည့်ရှင်းမယ်ကျွန်တော်တို့လည်းပဲပြည်ပေါင်းအဖြေရှာမယ်အဲ့ဒါကြောင့်နိုင်ငံတကာကလည်းပါလာဖို့လိုပြီလေဒီကိစ္စမှာနိုင်ငံတကာမပါဘဲနဲ့ကိုချင်းချင်းရှင်းလို့ကတော့လိပ်ပတ်လယ်မှာမဟုတ်ဘူးဆိုပြီးတော့ကျွန်တော်နိုင်ငံတကာကဖြစ်ဖြစ်ရောက်ပါဖို့ပေါ့စိတ်နဲ့ကလေးပါလေးနဲ့မဟုတ်ဘဲနဲ့ဒီလိုလူရှ
ဒီနေ့ကတော့ဒီမှာပြောချင်တာဖြစ်တယ်အဲ့ဒါကြောင့်တာကိုလည်းအမျိုးသားအစည်းအဝေးကနေအသိမှတ်မပြုဖို့ဒီဆွေးနွေးအဖြစ်ရှာဖို့တိုက်တွန်းကြောင်းနဲ့ညီချင်းလုပ်ငန်းစဉ်ကိုNCA လမ်းကြောင်းတိုင်းရက်တီပြီးအပြည့်ရဲ့အဖွဲ့တွေကဆောင်ရွက်သွားမယ်လို့PBSD ပြောရေးဆိုခွင့်ရှိသူကဆိုပါတယ် တမရော်ကအာနာသိမ့်ယူပြီးနောက်ဖွဲ့စည်းတဲ့အစိုးရအဖွဲ့ကိုလုံးဝလက်ခံမှာမဟုတ်ကြောင်းကချင်ပြည်နယ်မြစ်ကြီးနားမြို့တက်ကရိုဆရာဆရာမတွေကပြောဆိုလိုက်ပါတယ်။အမေကဆက်လက်တင်ဆက်ပေးထားပါတယ်။နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်နဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်နဲ့နိုင်ငံတော်တမရော်ကိုရိုင်လာ၅ရက်နေ့မှာပြုလုပ်ခဲ့တဲ့တမရော်ကအာနာသိမ့်ယူမှုကိုကန့်ကွက်တဲ့ ဖဲချွန်းနီလှှမ်းမှုမှာမြစ်ကျနာတက်ကတူကဆရာဆရာမတွေကပြောဆိုလိုက်ခြင်းဖြစ်ပါတယ်။ကျမတို့ကဓမ္မနဲ့အဓမ္မပေါ့နော်။ဒီအဓမ္မအာဏာသိမ်းပိုက်တာကိုတော့ကျမတို့မခံနိုင်ပါဘူး။ကျမတို့ရွေးချယ်တင်မြှောက်ထားတဲ့အစိုးရရဲ့လက်အောက်မှာပဲကျမတို့ကတာဝန်ကိုထမ်းဆောင်ရှင်ပါတယ်။မြစ်ကျနာတက်ကတူကဆရာဆရာမတွေကဖဲချွန်းနီလှှမ်းမှုကိုဖေဖော်ဝါရီလ9ရက်နေ့မနက်7:00နာရီခွဲမှာပ
ပြောင်းပြီးတော့သူနေရာနဲ့တွေ့ချက်တင်နိုင်ဖို့အတွက်ပါဝင်ရခြင်းဖြစ်ပါတယ်။တရားမလိုလားလို့ပါရှင်။တရားများလာရင်အုပ်ချုပ်မှုလိုလားလို့ပါ။ဖေချုံနီလှူရှားမှုမှာနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်နဲ့နိုင်ငံတော်သမ္မတကြီးဦးဝင်းမြတ်အပါဝင်လွတ်တော်ကိုယ်စားလှယ်ရေအားလုံးချက်ချင်းလှုပ်ပေးဖို့2021ခုနှစ်တိုင်းလှူဆောင်ဖို့ဆက်အာဏာရှင်ဖွဲ့စည်းထားတဲ့အစိုးရအဖွဲ့ကိုသဘောမ
ma along pawen pu paung cha pho lo at de lo syama do khain chu chu khat ka byo ba de di let si ana tain na so da ma phit tin na kaisa ba na chuma lo di lo gaba ma along ma le da ko pu paung pawen ya me chuma lo naingan tu naingan da de along ma le pu paung pawen lo taung si ba de da pi tu tiao a nei ne da lou ko lou ya ma chuma lo no si ana ga kala atwet ba hout de lo aku twet le chuma lo da o ye ye won won lou cha ya ma ba di ana tain na chuma lo belo ma lak khan nai ya chaung si ba ကျမတို့ရဲ့အာနာသိမ့်ယူမှုကိုစန့်ကျင်တဲ့လှုပ်ရှားမှုကိုပြည်သူအလုံးကပါဝင်လာမယ်ဆိုရင်တော့အောင်မြင်မှုပန်းနိုင်ကိုရရှိမယ်လို့ယုံကြည်ကြောင်းလဲဖဲချွန်းနီလှုပ်ရှားမှုမှာပါဝင်တဲ့ဆရာဆရာမတွေကပြောပါတယ်ဒီဗီဗီရောက်တဲ့အစီအစဉ်မှာထုတ်လွှင့်နေတဲ့အပတ်စဉ်တိုင်းရင်းသားဗာရာသတင်းအစီအစဉ်တွေကိုအွန်လိုင်းကနေဆက်လက်ထုတ်လွှင့်ပြသတော့မယ်လို့နိုင်ငံတကာမြန်မာသတင်းပီအ
Anna Dembino, TVB Yogan Tintana Ye, Lizzie Tony Piadani Murigo Pitare Dre, a Kulumio online Annie, Tony Dabu Sizin Layada Pietello,
PNIA muada ia ogataga piobare. Aku lihat sih ya, aku nanya sih malah, asuya, lihat sih asuya bama, lagu sih dah asuya bama sih anak tinggal kacau, alu asuya, sih asuya pinter lah, pinter lah juga sih, jadi aku setuju ini kalau kita orang dia, jauh dengan ini lewe, aku nong, sih ini jauh dengan lain ini kalau kita orang lain itu lewe kacau, dia nanti ne, ELTV program ini ne. เต็มเสร็จได้ดีดีดีไล่ว่าป่าวอะไรนี่ไอ้นี่ทำนี่ผมมาเจอที่ลูกชิ้นนี่ผมมาคุยดีดีดูไอ้งานดีดีดูโหตัวที่นี่เจ้าหนี้เท่าเรื่องที่เดียร์ขามาเราดีเจอออนไลน์ของเจ้าดีเจอฟังเจ้าตัวช้าอาทิตย์เจ้าเล่ลูกสาวเล่เล่ตัวบ่มีวันนั้นไอ้ยี่เจ้าอ่ะสิเว้ยมั้งแต่เมื่อก่อนอาณาดินเนี่ยนี่ก็สาบีเท่าเรื่องเนี่ยจะยุติการซีซั่นด้วยยุติการไลน์ด้วยพี่เจ้าแค่ไหนอะไรด้วยอาณาดินนี่เราทุกที่นี่ก็สาบี Digital online itu tumbuh di pemain telur ni jadi season itu selain ini lalu PNI juga tahu si tu dega pelbagai. Fevailah ni yang ni kan sabiro PNI yang website samiana PNI yang Facebook samiana YouTube channel ni mah pemain time pelan telur pini dulu. Tapi yang ada ni thana alai le tu yang website Facebook ni YouTube channel ni mah tinsa pini barai. คุณลุงมีอยู่ในตัวนี้ฐานะที่ทุเรียนคุณพัฒนาขยายชิ้นหาปีที่เรียกตัวนี้เฉลี่ยไปคุณนี่ส่งเสริมในด้วยมีส่งเปลี่ยนเพื่อเป็นสิ่งที่เราเสพเยอะไปเลย ยี่ยี่ยี่กงเขาเลยโอเคบุเปลี่ยนยาวหลายปีที่ว่าเลยข้าเจ้าท่าโหชีวิตตัวเมื่อตั้งยี่ตัวบ่เนาะงั้นยี่ชีวิตตัวอุตระก็ตัวเส้นผมมุ่งจี้ชีวิตตัวเมื่อปีที่รู้เลยลงว่าปีเดียวที่ไทยเดินเรียนเฉลี่ยจ้าวยาลีดีว่าต้องวันไหนเนี่ยค่ะยี่ปีไหนเนี่ยค่ะยาวเส้นตัวยาชิมุยลงว่าเจ้าตัวเมื่อสุดชิมาปีที่รู้ตัวเลยเว้ยส่วนยาชีเต้ปีเดียวบุรอเปลี่ยนยาจ่ายมาหกเป็นเนี่ยตรงที่ยาเปลี่ยนยาคนนั้นม
အစစ်စင်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူပေါင်းရှင်လန်းချမ်းမြေကြပါစေရှင်နောက်တစ်ပတ်ဒီလိုချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းဒီတစ်ပတ်စစ်စင်ကိုရန်နာခွင့်ပြုပါရှင်